ဖုန်းကြည့်ရတဏီအားလုံးကောင်းလေးရနေပြောက်ွက်နေမယ်ထိုက်ကိုတမ်းကြရလိမ့်မယ်ခုကျစပြီးတော့ပြင်မှတ်မှာတန်းကြားရင်လည်းကြားလိမ့်မယ်မကြားရင်လည်းမကြားဒါတွေအားလုံးအရေးမကြည့်ဘူးအရေးကြီးတဲ့ထိုက်ကိုတမ်းမှာကြားနေလိမ့်မယ်အခုတော့တက်တောင့်တက်တာနဲ့အိပ်ပျော်နေတဲ့ခြေနေမျိုး sleep လို့ပြောလိုက်တာနဲ့ချက်ချင်းရောက်နေလိမ့်မယ် Okay ခန္ဓာကိုယ်တကယ်လုံးမှကြိုးရည်အားလုံးဒီတက်တောင့်တက်တာနဲ့ရှိနေပြီအဲ့လိုရှိနေရင်လည်းဒီလက်ကိုထောက်ဝကန်လိုက်တယ်ပြီးသွားတော့ဒီနှစ်ဖူးမှာဒီနားလေးမှာကတ်ထားတယ်ခုကျစပြီးတော့ဒီနှစ်ဖူးနဲ့ဒီလက်ဒီလုံးဝကတ်လာတော့စပြီးတော့ခံစားလာရလိမ့်မယ်အသက်ရှူလိုက်တဲ့အသက်ရှူလိုက်တဲ့မှာနှစ်ဖူးနဲ့လက်နဲ့ဒီကတ်လာလိမ့်မယ်အသက်ရှူလိုက်တဲ့အသက်ရှူလိုက်တဲ့မှာပို့ပို့ပြီးတော့ကတ်လာလိမ့်မယ်ဒီက1 2 3မျိုးလုံးပွင့်ပါလို့ပြောလိုက်ပြီးတဲ့နောက်ပိုင်းမှာမျိုးလုံးပွင့်လာလိမ့်မယ်မျိုးလုံးပွင့်လာပြီးတဲ့နောက်မှာဒီနှစ်ဖူးနဲ့ဒီလက်ဒီလုံးဝခွာမြတာကိုထူးဆန်းစွာနဲ့တွေ့ရလိမ့်မယ်ဘာလို့လဲဆိုတော့ဒီနှစ်ဖူးနဲ့ဒီလက်ဒီလုံးဝကတ်နေပြီအင်္ဂလိပ်လိုကတ်တယ်လို့ကတ်နေပြီဒီက1 2 3မျိုးလုံးပွင့်ပါလို့ပြောလိုက်ပြီးတဲ့နောက်ပိုင်းမှာမျိုးလုံးပွင့်လာလိမ့်မယ်မျိုးလုံးပွင့်ပြီးတဲ့နောက်ပိုင်းမှာဒီနှစ်ဖူးနဲ့ဒီလက်ဒီလုံးဝခွာမြတာဒါပေမဲ့ဓမီလေးနဲ့ထိုးလိုက်တဲ့အချိန်ညလို့ရှိလို့ရှိရင်တော့အဲ့လက်ဒီလုံးဝကိုကွာသွားလိမ့်မယ်ထူးဆန်းတယ်ကွာဝါလိမ့်မယ်ဒီက1 2 3မျိုးလုံးဖွင့်ပါလို့ပြောလိုက်ပြီးနောက်ပိုင်းမှာမျိုးလုံးဖွင့်လာလိမ့်မယ်လုံးဝလက်နဲ့နှစ်ဖူးနဲ့ခွာမြတာကိုထူးဆန်းတယ်တွေ့ရလိမ့်မယ်ဓမီလေးနဲ့ထိုးလိုက်တဲ့အခါကြမှသာလေလုံးဝတင်းကပ်နေတာတွေကိုကွာသွားတာကိုထူးဆန်းတယ်တွေ့ရလိမ့်မယ် Okay 1 2 3မျိုးလုံးဖွင့်မယ်စူးစားပြီးတော့ခွာကြည့်မယ်စူးစားပြီးတော့ခွာကြည့်မယ်စူးစားပြီးတော့ခွာကြည့်မယ်ကျိုးသားပြီးတော့ခေါ်ကြည့်မယ်။မရဘူး။ထပ်ပြီးတော့ကျိုးသားကြည့်မယ်။ကျန်တဲ့လက်တွေသုံးညင်သုံးလို့ရတယ်သုံးလို့ရတယ်။ကျိုးသားပြီးတော့ခေါ်မယ်။မရဘူး။တော့ Facebook Live ကိုကြည့်နေကြတဲ့ညီကောင်မတော်တွေရောဒီဗီဒီယိုထဲညီကောင်မတော်တွေရောဘယ်လိုကွန်မျိုးညှို့သေးခြင်းလဲဆိုတာကိုကျွန်တော်ပြောလို့ရပါတယ်။အန်ဒီမရှိတဲ့ကွန်မျိုးဆိုကျွန်တော်ဒီမှာညှို့ပြမှာဖြစ်ပါတယ်။ Okay ။Okay. Yeah. Okay, တမီးတို့ချက်ကြည့်မယ်။ခါကြည့်မယ်။ဟုတ်ပြီ။ကတ်နေရလေ။ Okay, အဲ့တော့ပြန်ကတ်စေခြင်းလား။ Okay, ဒီတိုင်းပြန်ကတ်ထားမယ်။ဒီတမီးတို့ကြည့်မယ်။ဓမီးမီးပြန်လင်းလာတဲ့အချိန်မှာပြန်ကတ်သွားလိမ့်မယ်။ညခါကြည့်မယ်။အမေဒီတိုင်းတော့ပြန်လိုက်ရအောင်ဒီတိုင်းပြန်လို့ရတယ်ဆရာဒီတိုင်းတော့လောလဲအိုကေပြန်ခွာခြင်းလားဟုတ်ပြန်ခွာခြင်းတော့တမီးကိုကြည့်တမီးမီးလင်းလာတယ်ဆိုတော့ပြန်ခွာသွားလိမ့်မယ်အဲ့အတမီးကိုကြည့်နေမယ်တမီးမီးလေးဒီတားရဲ့မျက်လုံးကြီးကိုရောက်လာတဲ့အချိန်မှာတားဒီနစ်နစ်ကာကာကြီးဆွနာတိုင်းအိပ်ပျော်သွားလိမ့်မယ်ဖလီခန္ဓာကိုယ်ပြန်ပြီးတော့ထိန်းရမယ်အကျော်ရီအားလုံးဒီတက်တောင်းတက်တာလေးနဲ့ရှော့ချလိုက်မယ်ခန္ဓာကိုယ်ဒီကလေးမှရှိတဲ့အကျော်ရီအားလုံးဒီတက်တောင်းတက်တာလေးနဲ့ယော့လာလိုက်မယ်ဒီကောက်နိုးလာပြီးတဲ့နောက်ပိုင်းမှာထပ်ကိုနေနဲ့မျက်မှန်ပြမယ်။ဒါနဲ့အဲ့မျက်မှန်လေးကိုဝက်လိုက်တဲ့ခြေမျိုးမှာလုံးဝထူးဆန်းတာကိုစပြီးတော့ခံစားရမယ်။အဲ့ဒါဘာလဲဆိုတော့ရှစ်မှာရှိနေတဲ့လူတွေအားလုံးပြက်ကွယ်သွားလိမ့်မယ်။မျက်မှန်လေးချွတ်ကြည့်ရင်တော့ဒါမှအမြင်မျိုးနဲ့မြင်နေရလိမ့်မယ်။